ပညာရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနပြည်မနာမြို့နယ်ရုံးနေတဲ့ပြည်သူများအသိပညာပိုးစရာများရှိစေရန်ရွယ်၍အသိပညာပေးစီစဉ်များကိုအွန်လိုင်းမှတစ်ဆင့်ရက်ကူးထုတ်လွှင့်ပေးလျက်ရှိရာဒီကနေ့မှာတော့လူငယ်နှင့်နာဂတ်ကပါအသိပညာတော်ချိုးစီစဉ်လေးပဲဖြစ်ပါတယ်။အဆိုပါတော်ချိုးတွင်စာရေးဆရာခိုင်မင်းနေပြီးတော့ကယခုလိုပဲဆွေးနွေးပြောကြားခဲ့ပါတယ်။ကျွန်တော်တို့လူငယ်လို့ဖြစ်လာလို့ဆိုလို့ရှိရင်ပေါ့နော်။ဒါကျွန်တော်တို့ဘဝမှာဒါမွေးကျင်းတဲ့တည်ရင်ကာလပေါ့နော်။အဲ့ကာလကိုဒါကျွန်တော်တို့ဘဝလို့ခေါ်တာဖြစ်ပါတယ်။အဲ့ဒီဘဝကိုပဲဒါကျွန်တော်တို့အသက်လို့ခေါ်တာဖြစ်ပါတယ်။ဒါကျွန်တော်တို့အသက်မရှိရင်ဒါကျွန်တော်ဘဝကလည်းရှိမှာမဟုတ်ပါဘူး။အဲ့တော့ရှင်သန်နေစဉ်ကာလပေါ့နော်။အသက်ရှင်သန်နေစဉ်ကာလမှာဆိုရှင်တယ်ဒါလူငယ်တွေအနေနဲ့ဒါမသိခင်မှာဒါဘာကိုလုပ်မလဲ။ငါဘာကိုယူကျထားမလဲ။ငါဘာကိုလာညှင်းနှင်းချက်ထားမလဲ။နော်လူငယ်နဲ့အန္တကဒါကျွန်တော်အကြောင်းကိုစိတ်ပျက်ပြောမှဆိုရှင်တော့ဒါကျွန်တော်ဆရာဇော်ကြီးနဲ့ဒါဘိုးကျောင်းဆန်းဖြစ်လာမဲ့ဒါကျွန်တော်မောင်အောင်ဆန်းပေါ့နော်။သူ့အကြောင်းကိုကျွန်တော်လည်းထည့်ပြောခြင်းတယ်။အဲ့ဒါဘာလဲဆိုတော့ဒါဆရာဇော်ကြီးကိုဒါကျွန်တော်1909ခုနှစ်မှာဒါမွေးတယ်ဒါကျွန်တော်တမိုင်းဝင်မဲ့ကြံပြိုးဖြစ်တဲ့လာတင်းတင်းသွားတော်ဆိုတဲ့ကြံပြိုးလေးကိုဒါကျွန်တော်1935ခုနှစ်မှာရေးခဲ့တယ်အဲ့ဒီချိန်ကဆိုလို့ရှိရင်တော့ဒါဆရာဇော်ကြီးရဲ့အသက်ကဒါ28နှစ်ပဲရှိသေးတယ်ပေါ့နော်အဲ့တော့ဘုကြောင့်ဆက်ဖြစ်လာမဲ့မောင်အောင်ဆန်းကဆိုလို့ရှိရင်လေဒါ1935ခုနှစ်မှာမွေးတယ်ဒါသူ့အသက်20မှာပဲဒါအိုးဝင်မဲ့ကစင်းမှာဒါကျွန်တော်အဲ့ဒါလုတ်တယ်ပေါ့နော်အဲ့ဒါလုတ်တယ်မှာဒါနေချက်ကိုတော်လှန်ဖို့အတွက်စတင်ခဲ့တယ်လေတို့တော်လှန်ဖို့အတွက်ဒါစတင်တဲ့ချိန်မှာဒါဟိုမောင်ဆန်းကြီးရဲ့တက်တာဒါ22နှစ်ပဲရှိနေတဲ့ဒါအဲ့ဒီနောက်ပိုင်းမှာတော့ဒါလွတ်လပ်ရေးရအောင်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဒါဒဇယ်မတ်မတ်လုပ်ခဲ့တဲ့အတွက်ဒါလွတ်လပ်ရေးရရှိခဲ့တာဖြစ်ပါတယ်အဲ့တော့လူငယ်ရင်းနေနဲ့ဖြစ်ချင်တဲ့ဘဝတစ်ခုကိုတွားကျင်တဲ့ယူမတ်ရဲ့ပန်းနိုင်တစ်ခုတော့တမန်ဆွဲလုံးလာပြင်းနဲ့ရမှာမဟုတ်ဘူးအဲ့တော့ငုံမြင့်တက်တိုင်းတနင်္ခါရောက်ပေါ့နော်အဲ့ဒါကိုချက်ကုတ်ချက်ခဲနဲ့ကိုလိုချင်းနဲ့ပန်းနိုင်ကိုလိုချင်းနဲ့ဂီမတ်ချက်ကိုရောက်အောင်လာမဖြစ်မနေမစုံမနေနဲ့ဒါနေဩညာရောလာဆက်တဲ့ဒူဘူတိုးပြီးတော့လုပ်မယ်ဆိုလို့ရှိရင်တော့ဒါကိုလူငယ်တွေအားလုံးအနေနဲ့ပေါ့နော်ကိုဂီမတ်ထားတဲ့ပန်းနိုင်ကိုဒါမလွဲမသွေရောက်မယ်လို့ဆရာပြောချင်ပါတယ်ဆိုပါတော့ရှင်းပြဆုံးကိုပြည်မနာမြို့နယ်ပြည်သူ့စာကြည့်တဲ့ပေးနဲ့ Community Center Facebook ပေးမှာထုတ်လင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီစဉ်ကိုပြည်မနာမြို့နယ်ပြည်ဆက်ကရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်